အဲ့တော့ new way experience မှာဂျီတို့နောက်ထပ်ရှာလို့မရတဲ့နေရာသည် short နေရာပေါ့နော် short တစ်ခုဘယ်လိုဖွင့်ရမလဲဆိုတာကိုတော့ရှာလို့မရတော့ဘူးရင်းနှုန်းကဂျီတို့တွေကဒီ tab မှာ short တက်ရှိတယ် short ဆိုတဲ့ဟာလေးကိုနှိပ်ပြီးတော့ short ဖန်နီးလို့ရတယ်ဒါပေမဲ့သူကအခု short ဖန်နီးလို့လည်းမရတော့ဘူးဒီနားမှာလည်း short တွေကိုစပြီး create လုပ်မယ့်ဟာကိုရှာလို့မတွေ့တော့ဘူးဆိုတော့ဂျီတို့တွေက short ကိုဘယ်နားကတော့ရှာကြမလဲဒီပေါ့နော် Facebook တို့ဘာလို့မှာ short ဆိုတာကိုသူတို့ကဘယ်လိုခေါ်လဲဆိုရင် com map လို့ခေါ်တယ်အဲ့တော့e-com map ဆိုတဲ့ဟာမျိုး com map ဆိုတဲ့ဟာမျိုးသူတို့ကသွားရှာပြီးရတယ်အဲ့ဒါကိုရှာဖို့တော့ဂီတို့တွေက business suite ထဲမှာရှာလို့ရတယ်เนาะအဲ့တော့ဂီတို့ business suite ကိုနှိပ်လိုက်ပါမယ် business suite ထဲကိုရောက်သွားတဲ့အခါမှာဂီတို့တွေက com map ဆိုတဲ့ဟာကိုသွားရှာရမှာပေါ့เนาะဒီနောက်မှာဒါလေးတစ်ခုကိုနည်းနည်းထပ်ပြီးပြပြပေးခြင်းတယ် business suite ထဲမှာဂီတို့တွေဒီနားအမြားလေးကိုနှိပ်လိုက်ရင်ဂီတို့ဖွင့်ထားသမျှ account တွေ business account တွေနောက်ပြီးတော့ဂီတို့ဖွင့်ထားသမျှ page တွေအကုန်လုံးကိုဂီတို့ကြည့်လို့ရတယ် business manager ဆိုတော့ကဘေးနားမှာဆက်သွားပုံလေးတွေရှိနေပဲ page တွေကတော့ဘာမှရှိမနေဘူးဒါဆိုရင်ဒီ business manager account ထဲမှာဒီ page ရှိနေတယ်ဆိုတော့သဘောတရားကိုပြောတာပေါ့နော်ဒါလေးနည်းနည်းပြောပြတာပါအဲ့တော့ဂီတို့တွေက command ကိုသွားရှာခြင်း auto ထဲမှာသွားရှာလိုက်နော် auto ဆိုတဲ့ဟာကိုနှိပ်ပါမယ် auto ပြီးွားရင်ဂီတို့တွေကဒီနားလေးမှာ command ဆိုတဲ့ဟာရှိတယ်ဒီလိုပေါ့နော်အဲ့ command ဆိုတဲ့ဟာလေးကိုဂီတို့နှိပ်လိုက်ရမှာဖြစ်ပါတယ်အဲ့တော့ gear တွေကဒီ command နဲ့ဝင်သွားတဲ့အခါမှာဒါကတော့ gear personal account ပေါ့နော် gear personal account မှာဒါကဒီဘက်မှာ gear တွေက command account ဆိုတာ short ကိုပြောတာ short ဒီထဲမှာ short တစ်ခုမှမရှိသေးဘူးမဖန်တီးရသေးဘူး short တည်ထည့်ခြင်း adapt account ဆိုပြီးတော့ gear ထည့်မှာပေါ့နော်အဲ့တော့ဒီအောက်မှာရှိနေတဲ့ catalog ဆိုတာကကေပြောခဲ့တဲ့ဈေးဆိုင် shop ဆိုတာဈေးဆိုင်ဘာမှမရှိသေးဘူးအဲ့ဈေးဆိုင်တွေကို gear ကပစ္စည်းတွေစီထဲတော့မှာကတလောက်ဆိုတဲ့သဘောတရားဒီဆိုပါဆိုကိရောဒီဆိုင်ဖန်နေတယ်ဆိုင်ထဲမှာအလှပြင်ပစ္စည်းတွေရဲ့အဝတ်အစားတွေရောက်မယ်ဆိုရင်အလှပြင်ပစ္စည်းတန်းအဝတ်အစားတန်းနှစ်တန်းထားလိုက်မယ်အဲ့တော့ကတလောက်ဆိုတဲ့သဘောတရားဒီဒါပဲအလှပြင်ပစ္စည်းအတန်းဆိုတွေဟာထည့်ရမယ်အဝတ်အစားတန်းဆိုတွေဟာကိုထည့်ရမယ်အဲ့ထဲမှာထပ်ပြီးတော့အလှပြင်ပစ္စည်းအတန်းထဲမှာထည့်မယ်အလှပြင်ပစ္စည်းတွေပေါ့မိတ်ကတ်တို့နှကန်းနီးတို့ဘာညာတို့ဆိုရင်အဲ့ဒါလေးတွေကိုကိရောတွေက item လို့ခေါ်တာအဲ့တော့ဒီထဲမှာတစ်ခုမှကိရောမဖန်ကြီးထားဘူးဒီ personal account နဲ့ဆိုတော့ဒါလေးကိုနှိပ်လိုက်မယ်ဆိုရင်လည်းဂီရိုတွေဒီ personal account တွေရော business account တွေရောကြာလာမယ်အကောင်းဆုံးကြံညာကတော့ဂီရိုတွေက business account တခုဖန်ပြီးလိုက်အဲ့ဒီကိုကိုယ့်ရဲ့ page တွေထည့်ထားအဲ့ကိုယ့်ရဲ့ဒီ comment ကိုလည်း business account တွေချိန်ထားတာတော့ပို့ပြီးတော့ဒါအဆင်ပြေလို့ထင်တယ်ပေါ့နော်အရေးအကြောင်းဆိုရင်လည်းဒါကြီးက cover ဖြစ်တယ်ကိုယ့်ရဲ့ personal account သွားမထိစေချင်ဘူးကိုယ့်ရဲ့ personal account တွေချိန်ထားတဲ့ဟာအကြွေးများဒီ shop တွေကိုသူတို့ကလက်မခံတော့ဘူးတို့ဖြုတ်ထုတ်ပစ်တယ်တို့ဒီထက် product တွေကအဆင်မပြေတော့ဘူးဆိုကိုယ့်ရဲ့ account သွားထိမှာဆိုလို့ကိုယ့်ရဲ့ account သွားထိတဲ့ခါကျရင်ကိုယ့်ဒီ account နဲ့ဖွင့်ထားတဲ့ဒီ page တွေတုံးလို့မရတာမျိုးတွေပေါ့နော်ကြောအဲ့လိုအဲ့လိုအခက်ခဲလေးတွေဖြစ်သွားမှာဆိုလို့ဘာလို့လဲဆိုတော့ account တစ်ခုနဲ့ကို page တွေအများကြီးဖွင့်ထားရင်ဖွင့်ထားတဲ့အခါမှာဒီကောင်းချီအဲ့ page တွေအကုန်လုံးဒုက္ခရောက်မှာကိုကဟို business manager ထဲမှာတော့ page တစ်ခုထိ page တစ်ခုနဲ့ပဲဆိုင်နေကျန်တဲ့ page တွေက cover ဖြစ်နေအောင်ပါပေါ့နော်အဲ့ဒါကြောင့်မလို့ပါ okay ကေတို့ကေကကျတော့ဒီ keyboard consultant ဆိုတဲ့ business manager ဟာနဲ့ shop ထည့်မယ်ပေါ့နော်အဲ့တော့ကေရဲ့ဥစ္စာကိုပြောင်းလိုက်ပြီ business manager ကအဲ့တော့ဒီမှာကေကကျတော့ business manager ထဲမှာဒါshop ထည့်ထားတဲ့ဟာလေးပေါ့နော်အဲ့တော့ carrier scale app မြန်မာကိုလည်းကြီးထည့်ထားတယ်ပြီးတော့တခြားသောဒီ key word consultant ဆိုတဲ့ shop တွေကိုလည်းကြီးတိစောက်ထားတယ်အကဲမြတ်ကျတို့တိစောက်ထားတဲ့ shop တွေကိုမကြိုက်ဘူးဆိုရင်ကျတို့ကဖြုတ်ပလိုက်လို့လည်းရတယ်ပေါ့နော် manage link ဆိုပြီးတော့ကျတို့နှိပ်လိုက်မထည့်ခြင်းတွေဟာကိုဆက်လက်ပေးလိုက်ပြီးွားပြီဆိုရင် delete ပေါ့နော်ကျတို့ delete လုပ်ပလိုက်လို့ရတယ်အဲ့တော့ gear ဒီမှာဒါ short တွေပေါ့နော်ဒီထဲကနေလည်း gear ထပ်ပြီးတော့ထုတ်ပလိုက်လို့ရသေးတယ်ဒါတွေဆိုရင် continue set up ဆိုတဲ့ဟာလေးတွေဒီတစ်ခုပဲပြီးသေးတာအဲ့တော့မပြီးသေးတဲ့ဟာနှစ်ခုကိုကေဖြတ်ပလိုက်တော့ဒီလိုမျိုးဖြတ်ပလိုက်လို့ရတယ်အဲ့တော့ဆိုဒီမှာ shop တစ်ခုပဲဖြစ်သွားပြီအဲ့တော့ဒီ KU consulting ဆိုတဲ့ short ဒီထဲမှာကေထည့်ထားတာဒီ digital corp ဆိုတဲ့ catalog ဒီဒါကိုပြောပြချင်တာအဲ့တော့ကေနောက်ထပ် short တစ်ခုကိုထပ်ဖန်နေခြင်း added account ဆိုတဲ့ဟာကိုနှိပ်လိုက်ဒါဆိုရင်ကေတို့ပုံမှန်ဖန်တီးနေကြ create your shop ဆိုတဲ့နေရာကိုရောက်သွားပြီเนาะအဲ့နေရာမှာကေတို့တွေကbest static ဆိုတဲ့ဟာမှာအရင်ဆုံး next name ပဲဒါဒီကိရဲ့ shop သင်ငန်းစာမှာတင်ထားတဲ့အပိုင်းနဲ့အကုန်တူတူပဲเนาะအဲ့တိုင်းအဲ့အစစ်နေတိုင်းဆက်သွားရုံပဲပြီးတော့အဲ့ကိရိုးတွေက messaging နဲ့ပဲဝင်လို့ရတယ် website တွေဘာတွေမရှိတဲ့အတွက်အောက်ဆုံးက messaging ကိုဆက်လက်ပေးမယ်ပြီးရင် next ဆိုတဲ့ရှိကိုဆက်သွားမယ်ပြီးရင် sales channel ဘယ် page မှာဒီ channel ကိုဖွင့်ပါလဲအဲ့တော့ကိရိုးကဒီမှာ carrier scale ရဲ့မြန်မာရှိရယ်တခြားသောခြားသော page တွေလည်းဒီမှာကိရိုးကြည့်လိုက်လို့ရတယ်ကိရိုးကဒီ page မှာဆိုဒါကိုဆက်လက်ပေးလိုက်ပြီးွားရင် next နှိပ်လိုက်စေးချန်နဲ့ရွေးမယ်
ပြီးတော့ရင် business account ဘယ် business account နဲ့ချိန်မှာလဲအဲ့တော့ game မှာဒီမှာ business account နှစ်ခုရှိရတော့ game ကတော့ဒီ business account နဲ့ချိန်မယ်လို့ပြောတယ် next နှိပ်လိုက်မယ်ပြီးွားတာနဲ့ product ဒီချိန်တဲ့ရှိကိုရောက်သွားပြီเนาะဒီ product ဒီလာမဟုတ်ဘူး game ကအစ်စ်ထဲမှာဖြစ်တဲ့အတွက်ဒါအစ်စ်ဒီနားမှာကိုပေးချင်တဲ့နံပါတ်ပေးလို့ရတယ်အဲ့တော့ carrier scale ရဲ့မြန်မာအတွက်ထည့်မယ် product ဒီဖြစ်တဲ့အတွက် तू ကအလိုလိုပေးထားတာ item for carrier scale app မြန်မာဆိုပြီးတော့ game အဲ့ဒါကိုပဲယူပြီးတော့ next ဆိုတဲ့ဟာကိုနှိပ်လိုက်မယ်အဲ့မှာ deliveryDestination ပေါ့เนาะဒါတွေကဘေးကနေယူရဲဟာတွေပေါ့ဥမကေကတော့ဒါမြန်မာပစ္စည်းဖြစ်တဲ့အတွက်မြန်မာပေါ့เนาะကိုယ့်ဘာကိုလုပ်တဲ့အတွက်တခြားသော delivery လုပ်ရတဲ့ဟာမျိုးတွေဆိုရင်တော့ country အဲ့သူတို့ရှေ့ကယူရဲဟာတွေကိုယူပေးလိုက်လို့ရတယ်เนาะပြီးွားဆိုရင် next နေမယ်ပြီးွားတာနဲ့ Giro တွေဒီမှာကိုယ့်ရဲ့ channel ကဒီ KU consultant ဆိုတဲ့ business account ထဲမှာ carrier scale up မြန်မာဆိုတဲ့ shop ကြီးကိုဖြန့်နှီးလိုက်တာ product အနေနဲ့ကဒါလေးတွေရှိတယ်ပြီးွား delivery country ကမြန်မာဘာညာပေါ့ဒီမှာထပ်ပြီးတော့ကိုကပြောင်းကျင်နေဆိုရင် change change ဆိုပြီးတော့ကိုကပြောင်းလို့ရသေးတယ်အဲ့ဒါအကုန်လုံး confirm ဖြစ်တယ်ဆိုရင် click ကိုနှိပ်ပြီးတော့ finish shop ဆိုတာနဲ့လောက်လိုက်တာနဲ့ shop ကြီးက auto တိဆောက်ပြီးတော့ကိုရဲ့ page မှာလာပေါ်မှာเนาะအဲ့တော့ဒါကဟို shop ပြောင်းနေတဲ့သူတွေပေါ့เนาะဘယ်နားမှာသွားလို့ရမှာမသိတဲ့သူတွေဒီတိုင်းအစင်စင်သွားလို့ရပါတယ်เนาะ